ဒီနေ့ကျွန်တော်တို့အားသစ်9မှာကျွန်တော်တို့နှစ်ယောက်ရေးထားတာတနည်းကြော်လောက်ကြာပြီဖြစ်တဲ့မေဂျာဆစ်ဆိုတဲ့တဲ့ရှင်တစ်ခုကိုအတန်းသိမှာဖြစ်ပါတယ်။ဟုတ်ပါတယ်။ပြီးတော့ဒါပါပဲ။ Say don't tell them you're the same.